ဒီစီစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့အမဲဆက်များကိုကင်းစင်စေပြီးပြည်စင်ဝင်ပပန်းနွေအောင်အလှကိုပိုင်ဆိုင်စေမယ့် Pond's White Beauty မျက်နှာသစ်ဆက်ပြားမှဖြစ်ပါတယ်ရှင်မလေးမင်္ဂလာပါမင်္ဂလာပါအမမိုးဆက်ညီမအတက်ကလေးကျောင်းသူတယောက်ပါအမပွန်စပီတီကောင်ဆယ်အဖွဲ့ဝင်တယောက်အပြင် Miss Universe မြန်မာတယောက်လည်းဖြစ်တာကြောင့်ညီမလေးအတွက်ကိုကိုယုံကြည်မှုရှိအောင်အများလည်းမပူပြီးထင်ရှားအကျဉာဏ်လေးမျှဝေလို့ရမှာရှင့်အများလည်းမထင်ရှားဖို့ဆိုလို့ရှိရင်တော့အသားရည်ရဲ့ကောင်းခြင်းနဲ့ပြည့်စုံမှုကအရေးကြီးတဲ့အချက်ထဲကတစ်ချက်ပါအဲဒါကြောင့်မလို့အမကဖြူစင်ဝင်းပပြီးရောပန်းနွေရောင်တန်းတဲ့အသားရည်မျိုးပေးစွမ်းနိုင်တယ်အမလည်းယုံကြည်စိတ်ချရတဲ့ Beauty Expert ဖြစ်တဲ့ပေါင်းစကြောင်းကိုမျှဝေပေးကြပါမယ်ပထမအချက်အနေနဲ့တနည်းကိုနှစ်ချိန်မျက်နှာသက်စပြာနဲ့မျက်နှာသစ်ပေးရပါမယ် Pond's White Beauty ရဲ့မျက်နှာသက်စပြာမှာဆိုရင်တော့တင်းငယ်ရဲ့အမြုပ်တွေနဲ့အတူ Pro Vitamin B3 ပါဝင်ပေါင်းစပ်ထားတာကြောင့်အသားရည်ဟိုးအတွင်းပိုင်းကဖုံးအဆီးနဲ့အညစ်အကြေးတွေကိုထိရောက်စွာဖယ်ရှားပေးတဲ့အတွက်ဘန်းနုံရောင်တန်းပြီးတော့ဖြူစင်ဝင်းပါတဲ့အသားရည်ရရှိစေပါတယ်နောက်တစ်ဆင့်အနေနဲ့မျက်နှာသစ်ပြီးတိုင်းရေဓာတ်ပြန်လည်ဖြည့်တင်ပေးဖို့နဲ့ဒီနူးညံ့ချုံးမွတ်အောင်လို့မျက်နှာလင်းခရီးကိုလင်းပေးရပါတယ် Pond's White Beauty ရဲ့မျက်နှာလင်းခရီးမှာဆိုလို့ရှိရင်အဖိုးတန်ကိုရီးယားဂျင်ဆင်းနဲ့ Pro Vitamin B3 တို့ပါဝင်ပေါင်းစပ်ထားတာကြောင့်အရေပြားရဲ့တလွာခြင်းစီကိုတန့်စင်အားဖြည့်ပေးတဲ့အတွက်ဖြူစင်ဝင်းပါပြီးတော့ပန်းနုံရောင်တန်းတဲ့အသားရည်ရရှိစေပါတယ်ကဲဒါဆိုလို့ရှိရင်တော့အသားရည်ရဲ့ကောင်းခြင်းနဲ့ပြည့်စုံတဲ့ညီမလေးကကိုကိုကိုယုံကြည်မှုပိုရှိလာမယ်အများလည်းမပိုပြီးထင်ရှားလာမှာပေါ့အမရဲ့ကြံဉာဏ်ကညီမလေးအတွက်အရင်သမွေးရှိပါတယ်အမတကယ် beauty expert တရားပါပဲရပါတယ်ညီမလေးရဲ့ညီမမျိုးသမီးရိုင်းအတွက်ယုံကြည်စိတ်ချရတဲ့ beauty expert ဖြစ်ရှိနေပြီးရဲ့ Pond's White Beauty ကိုလည်းကျေးဇူးထူးပဲတင်ရှိပါတယ် writer လုပ်တယ်မိဘမဲ့ကလေးတွေကိုလိုက်ပြီးတော့ဒီလိုမျိုးလုပ်တယ်အာသူကကလေးမရနိုင်ဘူးအမဟောအမဒါဘယ်လိုမျိုးလိုက်ပြီးတော့ပြောပြအောင်လဲနော်ကိုယ့်ရဲ့အတွင်းရင်းဆိုတော့အမကတော့အမဟိုဖောရှင်းဖြစ်သွားတယ်ပေါ့အဲ့တော့ကလည်းဩဘာရှိဖြစ်သွားတယ်အမကအမေကိုအမပတ်စံကြောတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တီးခံနိုင်တယ်ဆိုတော့အတိုင်းတာထက်အမပို့ပြီးတော့တီးခံခဲ့တယ်ပေါ့နော်ဟုတ်တယ်အာထပ်ပြီးတော့အမရဲ့ဒီစိတ်ဓာတ်ခွန်အားနဲ့အခုလိုရည်တည်မှုကိုတွေ့မြင်ရတဲ့အခါမှာအမဘလောက်ထိစူးစမ်းရုန်းကန်ခဲ့ရတယ်လဲဆိုတာကျွန်တော်တို့ခံစားမိပါတယ်ခင်ဗျာဒုတိယအကြိမ်ဖြစ်အနုပညာလောကတွေကိုပြန်ပြီးတော့ဝင်နေဆိုတဲ့အခါမျိုးတွေမှာအရန်ခက်ခဲတဲ့ကာလမှာအမဝင်ခဲ့ရတော့ဟုတ်ပါတယ်ဟောအနုပညာလုပ်ငန်းကိုဝင်တဲ့အချိန်မှာကိုယ့်ထက်အသက်ငယ်ရွယ်ပြီးချောချောမောမောလှလှပပလေးနဲ့လုပ်တဲ့မင်းသမီးတွေလည်းအများကြီးပဲအနုပညာလုပ်ငန်းမှာဆိုလို့ရှိရင်လည်းနာမည်ရပြီးသားနာမည်သိပြီးသားလူတစ်ယောက်ကိုပြန်ဝင်ရတာနဲ့အစ်စ်အနေနဲ့ဝင်ရတာဆိုလို့ရှိရင်မြို့ရှင်မင်းသားမင်းသမီးတွေကအစ်စ်အနေနဲ့ဝင်ရတာပိုပြီးလွယ်ကူတယ်အမားတို့အနေနဲ့ဝင်လို့ရှိရင်အသက်ရွယ်စကားပြောမယ်เนาะပျံမိရက်တီလို့ရမလားအဲ့ဒါလုံးကလည်းအမအိမ်တော်ကြီးမကွဲခင်တော့ကလည်းအမစဉ်းစားတာဟောငါအိမ်တော်ကွဲပြီးရင်ငါဘာနဲ့ရက်တီမလဲငါအနုပညာလုပ်ငန်းနဲ့ဝင်ရောငါပြန်ပြီးတော့ဟိုရက်တီနိုင်ပါမလားငါဘာနဲ့လုပ်ခိုင်းစားတောက်မလဲအမစဉ်းစားခဲ့တယ်စဉ်းစားခဲ့တဲ့အချိန်မှာအော်နောက်ဆုံးအမစဉ်းစားလိုက်တဲ့အချိန်မှာအော်အနုပညာလုပ်ငန်းအမမှပြန်ပြီးဝင်လာလို့မရတော့ဘူးဆိုရင်တော့မရှိရနဲ့အမရှိတဲ့ရှိရလောက်ကောင်မလုပ်မယ်ရှိလို့နေမယ်ရှိလို့စားမယ်ဆိုတော့စိတ်နဲ့အမနောက်ဆုံးလမ်းခွဲပြီးထွက်လာခဲ့တယ်အဲ့တော့အနုပညာလုပ်ငန်းကိုအမဝင်တဲ့ချိန်မှာအမအရန်အားငယ်တယ်စိတ်တက်တယ်အရန်ရှန်လဲခဲ့တယ်ရှန်လဲခဲ့တော့အမဟိုလူရှိရှင်းရှင်းပြောရမယ်ဆိုလို့ရှိရင်အမကွဲပြီးတဲ့အချိန်မှာလေအမပွဲလေးလည်းမတက်ရဲဘူးမတက်ရဲဘူးရှက်တာပေါ့နော်ဖြစ်တယ်ဘာကြောင့်ဖြစ်တယ်ဆိုတော့ဟာတရားတွေအိမ်တော်ကွဲသွားပြီလားအာအရင်တော့ဆိုလို့ရှိရင်နဲ့ဟိုလောက်ကောင်းမလဲဟိုကိုရဲ့မိသားစုနဲ့ကိုဟိုပွဲတက်လို့ရှင်လဲအဲ့လိုမျိုးပေါ့နော်အဲ့လိုကြတော့အမဟိုအိမ်တော်ကွဲသွားပြီလားဟာသူကတော့ယောက်ျားအဲ့လိုမျိုးရထန်နေပြောမလားပေါ့နော်အမကြောက်ခဲ့တယ်ကြောက်ပြီးတော့အမပွဲလမ်းတစ်ပင်လမ်းမသွားဘူးရုပ်ရှင်လမ်းမမရိုက်ခဲ့ဘူးအမဒီလောကတွေကိုပြန်ပြီးတော့ဝင်တဲ့အခါမှာအမှုပညာလောကသားတွေအမကိုချစ်တဲ့မိတ်ဆွေတွေအကုန်လုံးကအမကိုလက်တွဲခေါ်ခဲ့တယ်လို့အမရဲ့ဒီရှင်သန်ရက်တည်မှုတွေကလည်းအားလုံးပြောစမှတ်ဖြစ်ခဲ့ကြတာပါနောက်တစ်ခုကအမအခုလိုရက်တည်နိုင်အောင်အမလွှတ်ချခဲ့ရတဲ့စိတ်တက်ခွန်အားတွေပြန်မကြည့်ကျင်လောက်အောင်ခံစားခဲ့ရတဲ့အကြောင်းအရာတွေကဘယ်လိုအကြောင်းအရာတွေဖြစ်မလဲမနောက်ပြီးတော့အမကိုလက်တွဲခေါ်ခဲ့တဲ့အခါမှာအမဘယ်လိုစူးစမ်းပြီးတော့ပြန်ရှင်သန်တယ်ဆိုတဲ့အပိုင်းလေးသိချင်ပါတယ်အမကိုအလုပ်ပညာလုပ်ငန်းနဲ့ဒုတိယအကြိမ်ပြန်ဝင်လာတဲ့အခါမှာအမကိုပြန်ပြီးတော့လက်တွဲခေါ်ကြတဲ့အတွက်အဲ့တော့ဆိုအမငိုလဲငိုရပါတယ်ဘာကြောင့်လဲဆိုတော့အရန်ဝမ်းတာလို့ဟိုမထင်ထားတဲ့လူတွေကလည်းအမကိုဖိဖိမမဆက်ဆံကြတယ်
့ဒီကိုမောင်နှမတပွဲစိတ်တဲ့ခွန်အားတွေလည်းအများကြီးပေးကြပါတယ်။အမအိမ်အောင်ရေးမှာဆိုလို့ရှိရင်လည်းအမဘာကြောင့်လဲလွယ်လွယ်နဲ့လွတ်ချခဲ့ရသလားလို့အမကိုမေးတဲ့လူတွေရှိကြတယ်။မပြင်းချင်ဘူးလား။ဟိုစူးစမ်းမယူကြည့်ဘူးလားဆိုတော့မိခွန်းနေလဲအမအများကြီးဖြေခဲ့ရတယ်။အဲ့ဒါကြတော့လဲဘာလဲဆိုတော့လူတယောက်ရဲ့ယောက်ျားတိုင်းအမမဆိုလို့ကောင်းတဲ့ယောက်ျားကြီးလည်းအများကြီးပဲ။အမမိတ်ဆွေတွေထဲမှာဆိုလို့ရှိရင်လည်းရှိကြတယ်။ကိုယ့်ရဲ့အိမ်အောင်ကြီးကိုဟိုအရန်ဦးစားပေးတယ်။အိမ်အောင်ကြီးကိုယ့်မဲ့မိန်းမကိုယ့်သားသမီးမကိုယ့်သားသမီးအဲ့လိုယောက်ျားကြီးလည်းရှိတယ်။အဲ့လိုယောက်ျားကြီးရှိသလိုမျိုးဖြစ်လာမယ်ထင်တာ။ဒါပေမဲ့ကိုယ့်အလှကြောင်တော့မဖြစ်လာဘူးပေါ့လေ။အဲ့တော့အမကသားသမီးနဲ့ထိန်းဖို့စ조사ရတဲ့အချိန်မှာအမအဲ့လောက်တက်တိမရှိဘူး။သားသမီးနဲ့ထိန်းဖို့စ조사လိုက်တဲ့အချိန်မှာအမမဖြစ်လာအောင်ဆိုရင်အမပြင့်မဲ့တဲ့ကလေးတယောက်ကိုလူလောကထဲကိုအမခေါ်သွင်းပြီးတော့အဖေမဲ့ခိုင်းရမလို့ဖြစ်နေပြီ။ကံကောင်းထောက်မှစွာပဲအမအဲ့နှစ်မှာကလေးယူကိုဆုံးဖြတ်ချက်ချလိုက်တဲ့နှစ်မှာပဲအမကိုဒါကံကြမ္မာကပဲအမကိုပြောလိုက်တာလားတော့မပြောတတ်ဘူး။အမအဲ့လိုပဲဒီနှစ်မှာကလေးယူမယ်လို့အမဆုံးဖြတ်ချက်ချထားတဲ့နှစ်မှာမလိုပဲအိမ်မှာကတော့ကစားဖြစ်တော့အမအမေအိမ်မှာအမခဏသွားနေခဏသွားနေလိုက်တဲ့အချိန်ကာလအတွင်းမှာအမဟိုဆိုရင်အိမ်ကလေဟိုအိမ်ပေါ်ကောင်မလေးတွေအိမ်ကအလုပ်သမားချမ်းဆောင်ကောင်လေးတွေအတားချစ်တာအမရဲ့ဒီအိမ်ရင်းကိုသူတို့ကအသိဆုံးဆိုတော့လေနောက်ဆုံးကျသူတို့ကလေအမကိုပြန်မပေါင်းစေချင်ဘူးသူတို့ကိုနိုင်ကအမကိုကွဲစေချင်တာအမရဲ့ဒုက္ခတွေကိုသိလို့အဲ့သူတို့ကဘာပြောလဲဆိုတော့အမအမေကိုသူကဖုန်းဆက်ပြီးအန်တီရဲ့အမကိုခေါ်ပြီးတော့တဲ့ကျွန်တော်တို့အိမ်ကိုခဏလောက်လာကြည့်ပါလားတဲ့။ဘာကြောင့်လဲဆိုတော့အမကတဲ့ဟိုချော့လိုက်ရင်ပြင်းပြင်းပြော့သွားလို့အမှန်ကတော့အမတည်ချော့လိုက်ရင်ပြော့သွားမှာမဟုတ်ဘူး။ဟိုမကွဲကျင်တာပေါ့နော်။ဒီလိုအိမ်အောင်ကွဲဆိုတဲ့ဟာကိုမခံယူချင်လို့ဆိုတော့အမေကအဲဘာဖြစ်လို့လဲတဲ့ဆိုတော့ဟုတ်ဘူးတဲ့အန်တီတဲ့အမကမျက်စိနဲ့တက်အမြင်မှယုံပါတဲ့ခေါ်လာခဲ့ပါတဲ့ဆိုတော့အမေကအမကိုအိမ်ကိုခေါ်သွားတယ်။ခေါ်သွားတဲ့အချိန်မှာရုပ်ရှင်တကားရိုက်နေရတယ်လို့ပဲအမဘဝကချန်နဲ့မှာဘာကားမှမရှိဘူး။အော်ဘာကားမှမရှိဘူးဆိုတော့လေ။ဟိုအိမ်မှာလူမရှိဘူးလို့ထင်တာပေါ့လေ။အဲ့တော့အမအိမ်တကားချန်တကားဖွင့်ပြီးအမအိမ်ထဲဝင်သွားတယ်။ဝင်သွားတဲ့အချိန်မှာပဲအမတငယ်ချင်းတွေလည်းပါလာပါတယ်။ဝင်သွားတဲ့အချိန်မှာအမအခန်းတကားအမထဲကနေတကားလောက်ချတာတော့အမအခန်းတကားခေါက်လိုက်တဲ့အချိန်မှာရုပ်ရှင်ကားထဲမှာအမတို့ရုပ်ရှင်ကားကြည့်နေရတယ်လို့အဲ့ထဲမှာမျောသွားတယ်။ထွက်လာလိုက်တယ်။ခရီးမောင်ကြည့်လိုက်တော့နုပညာနယ်ပယ်တဲ့ကမင်းသမီးတယောက်ဘာဆက်ပြောမှမသိတော့ဘူးဘလို့ခံစားချက်တွေရင်ထဲမှာဖြစ်သွားလည်းမသိဘူးဒေါသပဲအရင်ပောက်ပွဲသွားရမလားချုံပွဲချပြီပဲငိုရမလားဒီမိန်းကလေးကိုပဲအချက်တွေအကျိုးနဲ့ဖြစ်အောင်လုပ်ရမလားအများကြီးပဲခံစားလိုက်ရအန်ဒါမဲ့နောက်ဆုံးကျတော့အတိတရားဘာဝင်သွားလဲဆိုတော့အဲ့အချိန်အတွင်းမှာပဲဒီလိုမိန်းကလေးကဒီမိန်းကလေးကဒီယောက်ျားခေါ်มาဒီကနေပေါ်ရောက်လာမှာအဓိကတရားခံနေသူပဲမိန်းကလေးမှာပြည့်မရှိဘူးမအားတော့မိန်းမချင်းကိုချင်းစားတယ်သူဟိုတယ်ခေါ်ဝိုင်းဟိုတယ်ပါဝါမှာအဲ့တုန်းကဆိုရင်အမနဲ့အိမ်လက်မှတ်ထိုးပြီးလည်းမကွဲရသေးဘူးမိန်းမရရန်ဖြစ်လို့စကားများရန်ဖြစ်ပြီးအိမ်ဘွားဆင်းတဲ့အဆင့်လောက်ပဲရှိတယ်အဲ့တော့မဘာစကားပြောလဲဆိုတော့မိန်းမအိမ်မှာမရှိပဲတဲ့နေအိမ်ဘွားဆင်းသွားတော့ငါခေါ်လာတာပေါ့ဆိုရယ်စကားပြောတယ်။အမရင်ထဲမှာဘလို့ခံစားရမလဲ။အဲ့တော့အမပထမတော့ဒေါသအရင်ထွက်ပြေးတဲ့အခါကျတော့ကိုကိုကိုပြန်သုံးသပ်လိုက်တယ်။အမတကယ်မိန်းကလေးမှာအပြစ်ရှိတာဒုတိယအဖြစ်။အပြစ်ပထမဆုံးရှိတာဒီယောက်ျားရဲ့အဖြစ်ပဲ။သူစီအိမ်ခေါ်မလာရအောင်။အဲ့လိုမျိုးအဲ့မှာအဲ့ဒီမြင်ခွင့်ကိုအမမြင်လိုက်တဲ့နေရာစပြီးတော့အမဘလောက်ပဲချစ်နေပါစေ။ဘလို့ပဲအိမ်တော်မကွဲချင်ပါစေ။အမကွဲတော့မယ်ဆိုတဲ့စိတ်ဆန္ဒနဲ့ဆုံးဖြတ်လိုက်တာ။ဆုံးဖြတ်ပြီးရချင်မှာအမကိုခြေသားဖက်ပြီးတောင်းပန်တယ်။မျိုးစုံတောင်းပန်တယ်။ဒါမဲ့အမဘလို့မှလက်မခံနိုင်တော့ဒီအိမ်တော်ရင်းကြီးကလည်းရေရှည်သားရမယ်လို့အမမထင်တော့။အမတို့ကလည်းငငယ်လေးတွေကကိုခြေသားပေါ်ကိုရက်တည်ပြီးတော့စူးစမ်းလာတဲ့မိန်းမတွေဆိုတော့အဲ့လောက်ထိအမဟိုတီးမခံနိုင်ဘူး။ဟိုဘက်မှာလည်းမိန်းမတယောက်နဲ့ကလေးရပြီးသွားပြီ။နောက်ထပ်ကိုယ့်ရဲ့နယ်ပယ်ထဲရပဲတရားကိုခေါ်လာတယ်ဆိုတော့အမအရင်သူ့ယွန်းသွားတယ်ဒီလိုမျိုးကွဲသွားပြီးတဲ့နောက်ပိုင်းမှာအခုခေတ်မိန်းကလေးတွေမှာဆိုလို့ရှိရင်လည်းအများကြီးကြုံတွေ့ရတယ်အချစ်နဲ့ပတ်သက်ပြီးတော့ကိုယ့်ကိုယ်ကဘဝအဆုံးစီရင်တာတွေ
ကိုကိုကိုဘွားပြက်ခံလိုက်တာတွေအများကြီးအမအခု Facebook မှာတွေ့ရတယ်။ဘာဖြစ်လို့အဲ့လိုမျိုးလုပ်တာလဲ။သူများအမဆိုလို့ရှိရင်တော့ပို့ပြီးတော့မခံချင်စိတ်နဲ့စူးစမ်းလိုက်မယ်။ကိုကိုဒီလောက်နှိမ်ထားပြီးတော့ကိုကိုကဲတခြားရှိစားနေမှာဆိုလို့ရှိရင်လည်းကိုကိုမချစ်လို့ဖြတ်သွားခဲ့တဲ့အောင်အသေးကွဲမနေဘူး။အမပူတောင်းစူးစမ်းလိုက်မယ်အမဒီဝမ်းနေတဲ့စိတ်ကိုအမရဲ့ခွန်အားဖြင့်အမအမြဲအသုံးချတယ်အားကြောင့်မလို့အခုကိစ္စဆိုလို့ရှိရင်လည်းမိန်းကလေးတွေဆိုလို့ရှိရင်အမပြောချင်တာဟိုအချစ်ကိုဦးစားမပေးနိုင်ဘူးအချစ်ကိုဦးစားပေးပြီးတော့ဝမ်းနေမှုပူဆင်းမှုရလာရင်ခွန်အားဖြင့်အသုံးချတတ်ဖို့အမပြောင်းလဲစေချင်တာပေါ့အမဒီအခုလိုရင်ဖွင့်ပြီးတော့ပြောလိုက်တယ်ဆိုတဲ့စိတ်စည်တနာကနောက်ထပ်တော့မြန်မာအမျိုးသမီးငယ်လေးတွေအမလို့မဖြစ်ဖို့ခံယူချက်မမားဖို့အတွက်ကိုအမအကောင်းဆုံးအမရဲ့စိတ်စေတနာနဲ့ပြောပြပေးတာကိုခံစားနားလည်မိပါတယ်ခင်ဗျာဒါပေမဲ့အမရဲ့အကြောင်းအရာတွေကိုကြားလိုက်တဲ့အခါမှာမိသားစုဝင်တယောက်လို့ကျွန်တော်တကယ်စိတ်မကောင်းမှုမှားရဟုတ်ဟုတ်ကဲ့ပါအမကလည်းအခုကလေးတွေမှာဆိုလို့ရှိရင်မိန်းကလေးတွေလူပညာလောကထဲမှာဆိုလဲအမတွေ့ရပါတယ်တချို့ကြတော့လည်းအောင်မြင်ချင်တာနဲ့ကြော်ကြားချင်တာနဲ့မခွဲခြားတတ်ဘူးအောင်မြင်ချင်တာလားကြော်ကြားချင်တာလားတေချာမသိကြတဲ့မိန်းကလေးတွေကလေးတွေရှိကြတယ်။ဟာဘဝမှာကြော်ကြားရဆိုတာခဏပဲ။အောင်မြင်တာရရှိရတည်လို့ရတယ်။အဲ့ဒီတော့ကြောင့်မလို့အမဘဝကိုတုံညာတိအမကြခဲ့တယ်။အမအိမ်အောင်နဲ့ကွဲသွားပြီးတဲ့အချိန်မှာအမကိုလူတွေကထင်ကြတယ်။ခိုင်နှုန်းကရော်ကြီးတွေအများကြီးရလိုက်မှာပဲ။ရော်ကြီးတွေအများကြီးရလိုက်မှာပဲ။အရန်ချမ်းသာသွားမှာပဲလို့အမထင်ခဲ့။အမကိုထင်ကြတယ်ပေါ့နော်။ခိုင်နှင်းဝယ်သည်အိမ်အောင်မကြခင်တုန်းကလက်ဒီတိုင်းပဲအိမ်အောင်ကြပြီးတော့အိမ်အောင်မကြခင်ကပျက်စီးရအောင်ပါသွားတယ်အမဘွားလုံးဝတုံညာတိကြပြီးတော့မှအမပြန်ပြီးရက်တည်ခဲ့တာပါအဲ့တော့ဒီနေရာမှာတခြားမင်းကလေးသာဆိုရင်စိတ်သက်တည်းပြန်ရိုင်လဲပြီးတော့လမ်းဘေးရောက်ရှင်နဲ့ရောက်သွားနိုင်တယ်အရန်စိတ်ညစ်ပြီးတော့ဟိုဘာလုံးမှမလုပ်နိုင်ဘူးအမရင်တုန်းကစီးတဲ့ကားတော်မှအမထားခဲ့ရတာ။အမအိမ်အောင်ကွဲသွားတဲ့အချိန်မှာဘာပြောလဲဆိုတော့နေကွဲချင်တာညံ့နေလို့တဲ့။ငါမလုပ်ပေးနိုင်ဘူးတဲ့။ဘာပစ္စည်းတစ်ခုမှအမမရခဲ့ဘူး။ဘာပစ္စည်းတစ်ခုမှလည်းသူအိမ်မှာမထားဘူး။သူများတွေကတော့ဟိုအရန်အထင်ကြီးနေကြမှာပေါ့နော်။အာဒီမှာအရန်ပတ်စံရတယ်။ရတဲ့မြတ်ပတ်စံနေအမလက်ထဲမရဘူး။အမတော့လူတွေကဟိုအာအရန်ချမ်းသာသွားပြီအရန်တိုက်တွေကားရင်လည်းနေနိုင်တယ်လို့ထင်တာအမအခုနေနေတဲ့ဟာလေအားလုံးအမပစ္စံနဲ့အမစူးစမ်းမှုတွေနဲ့ပဲအမရက်တည်နေတာအဲ့ဒီတော့ကြောင့်မလို့ဟိုပေါ့နော်အဲ့ဒါလေးလည်းအမပြောချင်တာအမအဲ့လောက်ထိတုံညာကနေပြီးတော့မှအမပြန်ဆားခဲ့တဲ့အချိန်မှာအခုသူများတွေကအခုအမတငယ်ချင်းတွေကမေးကြတယ်နေဘွားနေပြောလားပေါ့ပြောတယ်အမအခုချိန်မှာအမအရန်ပြောတယ်ဘာကြောင့်လဲဆိုတော့အမအိမ်မှာဆိုရင်အမအမေရဲ့အမရဲ့အိမ်ပေါ်ကောင်မလေးတွေရဲ့သူတို့ဆိုလည်းအမမိသားစုလိုဖြစ်နေပြီ။နောက်အမအမေကိုရဲ့တငယ်ချင်းတယောက်ဒါပဲနေတာ။အခုလိုအချိန်မှာအမဒီကိုရှာတဲ့ပတ်စံကိုယ့်အောက်ကိုကင်သုံးနိုင်တယ်လို့အမအမေကိုအမကြိုက်တယ်လို့ခရော့လို့ရတယ်။အမအမေကိုစိတ်တာဝယ်ပြီးလို့ရတယ်။အခုအမဘရိုက်တာလောက်တယ်ဘယ်အချိန်ဘယ်ခီးကိုထထသွားမလဲအမထထသွားလို့ရတယ်။ဘယ်နေရာမှာဘာလှူချင်လဲအစမရှိလို့ငကချုပ်ပြီးရောင်းပြီးဖြုတ်လှုံ့ဝမလားဘသူစီရမှာအမပါမစ်တောင်းစီရမလို့ကိုစိတ်ကိုသဘောနဲ့ကိုလှုပ်လို့ရတယ်အဲ့တော့ကြောင့်မလို့အရင်တော့ကတော့အမကိုကိုဝမ်းနေတယ်အခုချိန်မှာတော့အမကိုကိုပြန်ပြီးစဉ်းစားလိုက်မယ်ဆိုရင်အမကိုဘွားကိုကျေနပ်တယ်အမဟိုတခါခါကြရင်တော့လူဆိုတာပြီးပြည့်စုံတာတော့ပဲရှိမယ်အမမှလည်းတယောက်တည်းရက်တည်လို့ရတဲ့အတွက်အမမှအခက်ခဲတွေအများကြီးရှိတယ်အမလောကရန်နေအများကြီးရှိတယ်လူတွေရတိုက်ခတ်မှုတန်နေအများကြီးခံရတယ်ဟိုမိသားစုတစ်ခုမှာယောက်ျားတစ်ယောက်မမမမမရှိတဲ့မိသားစုမှာအရန်လေခြင်းတိုက်တာခံရတယ်အဲ့ဒီအချိန်မှာအမယောက်ျားလည်းကိုပဲမိန်းမလည်းကိုပဲကိုကိုအမထားရတယ်အမအမေကိုအမစိတ်မစင်းရအောင်ထားတယ်အခုအချိန်မှာအမမရအေးစစ်စစ်ပဲအဲ့ဒီရဲ့ကုသိုလ်ကောင်းမှုအမအမြဲတမ်းဖျားမှာတစ္ဆာဆိုတယ်အဲ့ဒီကုသိုလ်ကောင်းမှုတစ်ခုကြောင့်မယ်အမသူ့လူလို့အခုဟိုနေရထိုင်ရတာလည်းအဆင်ပြေတယ်ကို့ဘွားကလည်းအမကျေနပ်တယ်ပြောတယ်ကို့ဘွားကမှမကျေနပ်တယ်မပြောဘူးဆိုရင်အမဒီလိုမျိုးပဲနေနိုင်မလဲလူတယောက်ဆိုတာကို့ဘွားကမရောင်ရမ်းမတင်းနိုင်နိုင်မနဲ့အမြဲတမ်းစိတ်တိုင်းမကြအောင်ဆိုရင်အမြဲ
ဟိုအမြဲတမ်းဩဇာနေမှာပေါ့ဩဇာပြီးစိတ်ညစ်စရာတွေပဲကြုံတွေ့ရမှာပေါ့အဲ့တော့အမကကိုယ့်ဘဝကိုအိုးချိန်မှာပျော်လန်းပြီးအမပျော်တယ်ကျေနပ်တယ်